မင်္ဂလာပါပရိသတ်ကြီးဝေးဒီကနေ့မှာတော့2022ခုနှစ်ကထွက်ရှိထားခဲ့တဲ့သိပ္ပံစေကွင်းရဲ့အရှင်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်။ BC 2600မှာဆိုတော့ကွန်တက်ဆွဲဘရင်နိုင်ငံကိုဘရင်အိုတန်မှာကဲတင်ရှင်ဒရာဖူကိုဖန်တီးဖို့အတွက်သူ့ရဲ့လူတွေကိုဂျုံပြုတ်ပြီးတော့ထောင်ဝရအချင်းကိုရှာဖွေခိုင်းထားခဲ့ပါတယ်။ဒီဒရာဖူကသူ့ကွန်တီရဲ့ကြီးမားတဲ့တကူပါဝါပေးစွမ်းနိုင်မှကြောင့်ဖြစ်ပါတယ်။ဒီနေ့မှာဆိုတော့ဂျုံရဲ့အထက်ကတယောက်ဟာထောင်ဝရကျောက်စာကိုတွေ့ရှိခဲ့ပေမဲ့လည်းစုငွေတောင်းတဲ့အချိန်မှာတော်ဝင်စစ်သားတွေရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရပါတယ်။ဒီအဖြစ်အပျက်ကိုကောင်လေးတယောက်ကမျက်မြင်တွေ့ရှိခဲ့ရပြီးတော့ဘရင်နဲ့သူ့ရဲ့စစ်သားတွေရဲ့လောက်ရက်တွေကဒီတစ်ခါစူဝါလွန်းနေဆိုပြီးတူတွေးခဲ့ပါတယ်။ဒါကြောင့်ဂျုံတဲ့အားလုံးကိုပုံကန်ဖို့အတွက်တွေးဆောင်ခဲ့ပြီးတော့ရလာအနေနဲ့ဘရင်ကကောင်လေးကိုတည်တံ့ပေးခဲ့ပါတယ်။ကိုမြတ်တဲ့အချိန်မှာဆိုတော့ကောင်လေးကရုတ်တရက်ပျောက်ွယ်သွားခဲ့ရပါတယ်။သူ့ကိုမော်ဆရာကောင်စီကချန်ပီယံအဖြစ်ရွေးချယ်ခဲ့တာဖြစ်ပြီးတော့ရှာစံမြတ်စွမ်းအားရီကိုပြီးဆောင်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီစွမ်းအားနဲ့ပဲကောင်လေးကလက်စားရှိနိုင်ခဲ့ပြီးတော့ဘရင်အိုတန်နဲ့သူ့ရဲ့စစ်သားဝေးကိုတတ်နိုင်ခဲ့ပါတယ်။အဲ့ဒီနောက်မြင်ကွင်းကလည်းမြောက်မောက်ခေတ်ကိုရောက်ရှိလာခဲ့ပါတယ်။အခုကွန်တက်ကအင်တာကန်ဆိုတဲ့အဖွဲ့တစ်ဖွဲ့ရဲ့ဖိနှိပ်မှုကိုခံနေရပါတယ်။တ냐မှာဆိုတော့ရှေးဟောင်းသူတည်သနာပညာရှင်အေဒရီယမ်တိုမက်ကသူ့ရဲ့လုပ်ဖော်ကင်ဖက်တွေဖြစ်တဲ့ဂရမ်ဆမ်ဘီယာနဲ့အေရှာမေရိုနဲ့အတူကွန်ဒက်နယ်မြေအတွင်းဝင်လာကြတာကိုတွေ့ရပါတယ်။သူတို့ကစာပစ်ဒရာဖူကိုရှာနေကြတာပဲဖြစ်ပါတယ်။အေဒရီယာနာတို့ကချက်ချင်းပဲတောင်တန်းဒေတာကိုရောက်ရှိလာကြပါတယ်။ဂရမ်ကတခုခုဖြစ်ခဲ့မယ်ဆိုတော့သူတို့ကိုတတိပေးဖို့အတွက်အပြင်မှာစောင့်နေခဲ့ပါတယ်။အဲ့ဒီနောက်မှာဆိုတော့ဆမ်ဘီယာကသူ့ရဲ့အရှိမရုတ်တရက်ပြုတ်ကျလာတာကိုဂရမ်တွေ့လိုက်ရပြီးတော့အံ့ဩသွားခဲ့ရပါတယ်။သူတို့ကိုအင်တာကမ်ကချောင်းပြောင်းတိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာဆိုတော့အေဒရီယမ်နဲ့အစ်စမေတို့ကအပေါ်မှာရေးသားထားတဲ့ကာတာတစ်ခုပါတဲ့အုတ်ဂုတစ်ခုကိုတွေ့ရှိခဲ့ပါတယ်။အဲ့ဒီနောက်သူမကစာပစ်ဒရာဖူကိုရှာတွေ့တဲ့အထိနောက်ထပ်ဆက်ပြီးတော့ဝင်သွားလိုက်ပါတယ်။ကမကောင်းတာကတော့အဲ့ဒီအချိန်မှာအင်တာကိုင်းကဂရမ်ကိုသူတို့နဲ့အတူသူတို့တိုက်ဆွဲပြီးတော့အထဲကိုဝင်လာခဲ့ပါတယ်။အရှမင်းကိုလည်းဖမ်းလိုက်ပြီးတော့ကြောက်နေခဲ့တဲ့အေဒရီယမ်ကခုနသူမတွေ့ခဲ့တဲ့ကာတာကိုရုပ်ရှင်အစမှတော့ကတွေ့ခဲ့ရတဲ့ရှမ်ပီယံတိုက်အတံမြတ်အုတ်ဂုဖြစ်မယ်ဆိုပြီးယုံကြည်ကယွတ်လိုက်ပါတယ်။ရှမ်ပီယံကပြန်လဲရှင်တန်လာပြီးရနောက်အဲ့ဒီနေရာမှာရှိတဲ့ကိုင်းတာဝင်အားလုံးကိုတတ်ပစ်လိုက်ပါတယ်။အာဒမ်ဟာထိမနိုင်တိမရဖြစ်သွားခဲ့ရပြီးတော့အရှမေးကလည်းသူ့ရဲ့သားကောင်ဖြစ်သွားခဲ့ရပါတယ်။အသက်ရှင်နေဆဲဖြစ်တဲ့အေဒရီယမ်နဲ့ဂရင်းတို့ကသူတို့ရှာဖွေနေခဲ့တဲ့ဒရာဖူကိုရှာတွေ့ပြီးရနယ်ပဲတောင်ပေါ်အပြတ်အစည်းဝေးကြားကနေအမြန်ဆုံးထွက်ပြေးဖို့ကြိုးစားလိုက်ပါတယ်။ခုအပြင်ဖက်မှာဆိုတော့တိုက်အာဒမ်ကိုဂိုင်းအဖွဲဝင်တွေကခြုံကိုတိုက်ခိုက်ခဲ့ပေမဲ့လည်းဂျီဆန်တွေကတော့သူ့ရဲ့ခန္ဓာကိုယ်ကိုမထိခိုက်စေခဲ့ပါဘူး။အာဒမ်ကတော့ခ ्यु မဆိုင်ပဲသူတို့အားလုံးကိုခ ्यु နာမရှိတပ်ပစ်ခဲ့ပါရင်သူဟာတိုက်ခိုက်ခြင်းနဲ့ဆန္ဒကိုဖြည့်ဆည်းဖို့အတွက်လူများစွာကိုလည်းတပ်ပစ်ခဲ့ပါရင်အာရမ်ရဲ့ခန္ဓာကိုယ်ကိုထိခိုက်စေနိုင်တဲ့တစ်ခုတည်းတော့အရာကထောင်ရလက်နက်ပဲဖြစ်ပါရင်အာရမ်ဟာခန္ဓာကိုယ်မှာဒဏ်ရာရရှိပြီးတဲ့နောက်အဲ့ဒီနေရာကနေထွက်ပြေးဖို့အတွက်ကြိုးစားခဲ့ပါရင်တစ်ချိန်တည်းမှာပဲအရှမေးကအတက်ရှင်တွေတီးတဲ့အကြောင်းနဲ့သူကအင်တာကိုင်းမှာပါဝင်တဲ့လူစွာတိလဲရပါရင်အဲ့ဒီအချိန်ဟော့စမန်ရဲ့အိမ်မှာဆိုတော့ JFA လို့ခေါ်တဲ့အမေရိကတရားမျှတမှုအသင်းနဲ့အတူတိုက်အာဒမ်ကိုဖမ်းဖို့အတွက်အမန်ဒါဝီလာကအမိန့်ပေးခဲ့ပါတယ်။ JFA အဖွဲ့ဝင်တွေကဒေါက်တာဖေးဆိုင်ကလုံးနဲ့အတိုမစ်စမက်ရှာတို့ပဲဖြစ်ပါတယ်။မကြာခင်မှာတော့အာဒမ်နိုးထလာခဲ့ပြီးအေဒရီယမ်မြတ်တာအမန်နဲ့တွေ့ခဲ့ပါတယ်။သူကလက်ရှိဖြစ်ပျက်နေတဲ့အခြေအနေတွေကိုမြင်သွားခဲ့ပြီးတော့ဆိတ်ရှုပ်သွားခဲ့ရပါတယ်။အာဒမ်ဟာနှစ်ထောင်ပေါင်းများစွာမြို့နံခံထားခဲ့ရပြီးတော့အေဒရီယမ်ကအုတ်ကူမှာကာတာဖတ်လိုက်တဲ့အတွက်လွမြောက်လာခဲ့ရှင်ဖြစ်တဲ့အကြောင်းအမန်ကတော့ရှင်းပြပါတယ်။အာရမ်ဟာအယံကိုရက်ဆက်တယ်လို့လူတိများခဲ့ပါတယ်။တစုံတစ်ခုကိုဖျက်ဆီးဖို့ဒါမှမဟုတ်သူ့ကိုအန်တူးဝန်းတဲ့လူကိုတပ်ပစ်ဖို့အတွက်ဝန်မလေးပါဘူး။အာရမ်ကထူးခဲ့တဲ့ခွန်အားရှိတာကြောင့်အေရီယမ်နဲ့အမန်တို့ကတော့အင်တာကိုင်းစီကနေလွတ်မြောက်အောင်လုပ်ပေးနိုင်တဲ့တူထဲတော်တူလို့ယုံကြည်ခဲ့ကြပါတယ်။ဒါကိုကြားတဲ့အခါမှာတော့အာရမ်ဟာသူတို့ကိုကူညီဖို့အတွက်ငင်းဆန်ခဲ့ပါတယ်။သူ့ကိုသူစူပါဟီးရိုးဆိုပြီးလည်းမထင်ထားခဲ့ပါဘူး။အဲ့ဒီနောက်မှာဆိုတော့အာရမ်ဟာသူနဲ့သူတဲ့ရုပ်ထုတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါတယ်။အာရမ်ကိုလူတစ်ယောက်ကဖမ်းဖို့အတွက်စ조사လိုက်တဲ့အခါမှာတော့ဂိုင်းဝင်တစ်ယောက်ရဲ့ဆက်သွယ်ရေးရေဒီယိုကိုခိုးယူသူတို့စီမှာအုပ်စိုးရှင်အသည့်ရှိနေပြီလို့ကြေညာလိုက်ပါတယ်။အဲ့ဒီလိုနဲ့ပဲ MM ကိုအင်တာကိုင်းကဖမ်းမိသွားခဲ့ပါတယ်။အေဒရီယမ်ဟာသူ့ရဲ့သားကိုကယ်တင်ဖို့အတွက်လာရောက်ခဲ့ပေမဲ့သူကလည်းအဖမ်းခံလိုက်ရပါတယ်။အာရမ်ကသူတို့ကိုကယ်တင်ဖို့အတွက်ရောက်ရှိလာခဲ့ပါတယ်။ဂိုင်းဝင်တွေတယောက်ပြီးတယောက်ကိုအငြင်းအတာမဲ့တတ်ပြစ်လိုက်ပါတယ်။အဲ့ဒီနောက်အာရမ်ဟာတခြားဂိုင်းသားနှစ်ယောက်ကိုတတ်တော့မဲ့အချိန်မှာပဲဟော့စမန်နဲ့သူ့ရဲ့တငယ်ချင်းတွေရောက်လာခဲ့ပါတယ်။ဟော့စမန်ကအာရမ်တတ်တော့မဲ့လူကိုချက်ချင်းကယ်တင်ပေးခဲ့ပါတယ်။ဟော့စမန်နဲ့ဒေါက်တာဖိန်တို့ကအာရမ်ကိုချင်းချောင်းမှုလို့ယူဆတာကြောင့်သူ့ဘာသာသူနောက်ဆုတ်ဖို့အတွက်ပြောလိုက်ပါတယ်။သူ့ရဲ့ပြင်းထန်တဲ့ခံစားချက်တွေကိုဆက်သွယ်ဖို့အတွက်အာရမ်ကလူတက်ပြီးပြဿနာတွေကိုအများအားဖြေရှင်းတတ်ပါတယ်။သူ့ရဲ့လုံဆောင်ချက်တွေက JFA စီးမြင်နေတဲ့စန့်ကျင်နေခဲ့ပါတယ်။သူရဲ့တဘောထားကွဲလွဲမှုကြောင့်အာရမ်ဟာ JFA အဖွဲ့ဝင်တွေကို Horseman ကနေစပြီးတော့ Dr. Freight ဆိုင်ကလုံးနဲ့အာရမ်စမက်ရှာအထိတိုက်ခိုက်ခဲ့ပါတယ်။ဒါတော့မှအာရမ်ဟာသူတို့ကိုတယောက်တည်းရင်ဆိုင်ဖို့အတွက်လုံလောက်ခဲ့ပါတယ်။ဒါကိုမြင်တဲ့အခါမှာတော့လူတွေကအယံပျော့သွားကြပြီးနောက်ဆုံးမှဆိုတော့သူတို့ကိုတကယ်ကောက်ွယ်ပေးနိုင်တဲ့စူပါဟီးရိုးတယောက်တွေ့ရပြီဆိုပြီးထင်လိုက်ကြပါတယ်။တရားမျှတမှုကိုတွန်းအားပေးတယ်လို့အခိုင်အမာဆိုထားတဲ့ JFA ကတော့မှကွန်တက်ကိုမကောက်ွယ်နိုင်ခဲ့ပါဘူး။အဲ့ဒီနောက်မှာတော့အာဒမ်ကကွန်တက်တောင်းလိုက်စီခရီးကိုဆက်ခဲ့ပါတယ်။
Dr. Finney Hosman ga Dora Fu bema le lo mei bu atwa Adrian C ko twa yauk khe ba ri. Dora Fu ga ma kaung de lu ye let the yauk twa me sin do be upat phit twa nai ma ri. Aram ha tu ne atu Dora Fu ko yu twa da chaung Adrian C ma shi ma ni do ba u. E di na ma ro Adrian ga che ya pi a phwe win ni ko Aram ko phan bu atwa jo sa me asa tu ne pu paung tin ma de lo pyo ba ri. E di na myin ngwe ga le atay ma phit pyat khe da we ko pyan le pya ta pe ba ri. E di a chein ma sin do Aram ha byin o dam ne tu ye sit ta we ko tat phu atwa tu ye swa ri ko a do pyu khe da phit ba ri. Aram ya lou ye ga lu ye ko tat phu tu ye swa ko tong khe da chaung mo sia kaung si ko dora thwet si khe ba ri. Aman ga ro atay Aram ko ta cho khe da ma hou be tu ye lou ye chaung mo sia we ga pe lawn tha da ko khan khe da phit ba ri. Aku Adrian ha nit thong paung mya swa a chin cha khan tha ya de thong ka ni taik Aram ko lut bi khe da phit ba ri. Da chaung GFA ga Aram ko phan chin de a chaung yin phit ba ri. A chang yin garo atik ka phit pyat de ha tu alolo pyan phit la ma ko thuru ka zwei ni khe da phit ba ri. MM ingo pyan yauk de kha ma ro Ishami yauk ni khe bi tu ko tanat ne chain da da twei le ya ka an aw twa khe ba ri. MM si ma torofu shi da ko ti de atwa Ishami ka tu ko lwe pi pho pyo ba ri. MM ne torofu ko ka kwe phu atwa Gram ga chet chin thwat twa pho pyo khe bi me tu garo Ishami pyat da ko khan le ya ba ri. MM ha tu ye ame ko set twei pi lo kain da wi ko lai phan ni lo poun ni ya de chang pyo pya lai ba ri. E di naw Andriam ka tu ye ta ko kae tin pi pho atwa Aram ko taung so ba ri. Kamakong swa nebe Aram ka nao cha twa khe ya bido Amam ko Ishami ka phan twa khe ka tacha taniya ko kho twa khe bari. Taniya ma sa no JFA ka le tu ko ku sha pi ni khe bari. Kaya yin di ko tasi bi tasi sha pi bi me le ma twi shi khe bau. Ta chain ne ma be Dr. Fei ka Ishami ya pikha mu chao danya ya ni khe Gram ko ke po chu sa ni khe bari. Aram ka inta kai a phwe win di a nao ko tiyo nenga thi set bido like khe bari. Kamakong swa nebe thuru si ma Amam ma shi be ne le sa khan le ya bari. Thuru ka Andriyam ya e ma su we like cha bari. Hosman ka le thuru ko sisi mi myan pho atwa inta kain nama niyao ne atu yao la khe ba ri. E di naw Aram ka thuru niyao ko tu ne atu kaung kyin paw myauk kho twa le ba ri. Amam akhu be ma shi da le swa ko ma pyaw bu sin naw pye cha me lo le chain chauk khe ba ri. Aram ya lou yat de ka andie myan lo pe me le naw so ma sin naw Ishami ka tu ko tae kan thuru a le ma shi de inta kain thana chauk a kho twa de swa ti lai ya ba ri. E di a chi ni ma sin naw Hosman ka Aram ya lou yat atwa sait pyet mi de chaung that pi pyaw khe ba ri. Tu ka a myan tan tu tbaw cha tu lou ba ri. Da chaung me thuru niyao ka a chi chin yan phit cha ba ri. Tai pwe le ma sin naw Aram ka amam phwet tha khe de thuru fu ko yauk tiat twei twa khe ya ba ri. Thuru ka thuru fu ko sit sei chi lai de kha ma raw bwa ka be tee shin ko u saung nai de lo yee tha da ta khu twei shi khe ya ba ri. Thuru a long ka di sa chaung ha ba ko so lo me ma ti cha be me ti cha da ta khu ka raw Adrian ha ta phit de tu ko kae tin phu a twa ba be lou ya lou me swa be phit ba ri. Naw mai ma sin naw thuru ka inter kain thana chok ko yauk twa khe ba ri. Ishami ha Dora Fu ko sulu phu atwa thuru ko chet chin tai twon khe ba ri. Adrian ga yue she sia ma shi da cha Ishami ko Dora Fu pe ba ri. Dora thwat twa khe bi byan pa ta le phit paw si khe ba ri. JSA a phwe win ni ga Aram ya Dora cha Adrian ne Aman ko kae tin phu atwa atutu ka lou saung ya ma phit ba ri. Ishami ko le tat nai khe cha ba ri. E di naw ma chan daw Aram ne Hotman do ga byin o tan ya ya sa plin ma pyan saung cha ba ri. Naw so ma chan daw Aram ha Aman ko pyaw pya khe ba ri. မော်စီယာကောင်စီကရွေးချယ်ခံခဲ့ရတဲ့လူဟာတကယ်တော့အဆက်ကအဆမတွေ့ခဲ့ရတဲ့သူ့ရဲ့သားဟီဝေပဲဖြစ်ပါတယ်။ဘရင်အိုတန်ကဟီဝေကိုမတတ်နိုင်တာကိုတိပြီးသူ့ရဲ့မိဘတွေဖြစ်တဲ့အာရမ်နဲ့သူ့ရဲ့ဇနီးတို့ကိုကိုမျက်ဖို့သူ့ရဲ့စစ်သားဝင်စီချက်ချင်းစေလွတ်ခဲ့ပါတယ်။ဟီဝေကသူ့ရဲ့အဖေတေလူမျိုးပါဖြစ်နေတာကိုတွေ့သွားခဲ့ပြီးတော့သူ့ရဲ့အသက်ကိုကယ်တင်နိုင်ဖို့အတွက်ရှာဆန်ဆွမ်းအောက်ကိုအဖေစီပေးလိုက်တာဖြစ်ပါတယ်။အာနာကိုလွဲပြောင်းပြီးရနောက်မှဆိုတော့ဘရင်ရဲ့စစ်တေဝေကဟီဝေကိုတပ်ပြစ်လိုက်ကြပါတယ်။ဒရထွက်နေခဲ့တဲ့အာရမ်ကဘရင်အိုတန်နဲ့သူ့ရဲ့စစ်သားအလုံးကိုတပ်ပြီးတော့ကလဲစားရှိလဲပါတယ်။အခုဆိုတော့အာရမ်ဟာလူအဖွဲ့အစည်းအတွက်သူကချင်းချောက်မှုတစ်ခုဖြစ်နေတာကိုတိလာခဲ့တာကြောင့်သူ့ရဲ့မော်စွမ်းနဲ့အာနာကိုဆွတ်လို့ဖို့အတွက်ဆန္ဒရှိခဲ့ပါတယ်။အာရမ်ကသူ့ရဲ့ပါဝါရီကိုထပ်မံအသုံးမပြုနိုင်တာသိရှာစီဖို့အတွက် JFA ကသူ့ကိုရေရောက်စစ်စခန်းတစ်ခုစီခေါ်သွားခဲ့ပါတယ်။အာရမ်ကိုထောင်ချခဲ့ပြီးနောက် Hosman နဲ့တခြားလူတွေကကွန်တက်ကိုပြန်လာခဲ့ကြပါတယ်။လမ်းမှာကျွန်တော်သူကဒေါက်တာ Fake ကိုအနာကမှာစစ်ပွဲတစ်ခုကြုံတွေ့ရပြီး Hosman ကစစ်ပွဲမှာသူ့ရဲ့အသက်ကိုဆုံးရှုံးရနိုင်မယ်လို့တူမြင်တာကိုပြောပြပေးပါတယ်။ချင်းချောင်းမှုလို့ယူဆရတဲ့အာရမ်ကအခုထောင်ချနေပြီဖြစ်လို့ဒေါက်တာ Fake ရဲ့စစ်ပွဲကိုဘယ်သူကစမှလဲဆိုပြီးရှုတ်ထွေးသွားခဲ့ပါတယ်။အဲ့ဒီနောက်စင်ကလုံးဟာတရာဖူကကမီးပြားကိုဖတ်ပြီးတော့ခုနကဖတ်ခဲ့တဲ့စာသားကိုပြောင်းပြန်လမ်းလိုက်မယ်ဆိုတော့တေရှင်းကသာအသက်ကိုပေးနိုင်တယ်ဆိုတာကိုတွေ့လိုက်ရပါတယ်။ဒါကြောင့် Ishami ကသူ့ကိုအာရမ်တက်အောင်ဖန်တီးခဲ့တာဖြစ်ပြီးသူကရှင်တန်ထမြောက်ပြီးတော့မန်နက်ရဲ့တကူကိုရတွားမှာဖြစ်ပါတယ်။ Ishami ကအနောက်ဆုံး6ပါးရဲ့ချန်ပီယံအဖြစ်ပြန်လည်မွေးဖွားလာခဲ့ပါတယ်။သူက JSA အဖွဲ့ဝင်တွေကိုကလည်စားရှိဖို့တိုက်ခိုက်ပါတယ်။အခု JFA အဖွဲ့ဝင်တွေကအာရမ်ကိုထောင်ချခဲ့တဲ့သူရဲ့ဆုံးဖြတ်ချက်အားနောက်တရနေခဲ့ပါတယ်။ JFA အဖွဲ့ဝင်တွေဟာနန်းတော်အထက်ဝင်ရှင်ခဲ့ပေမဲ့ဒေါက်တာ Fake ဖန်တီးထားတဲ့မော်စွမ်းအနေပဲတစ်ခုကရုတ်တရက်ပိတ်ဆို့ထားပါတယ်။ Hosman ရဲ့မျက်နှာကိုပြောင်းလဲဖို့အတွက်ကဒေါက်တာ Fake အတွက်တစ်ခုတည်းသောနီးလန်းဟာဒါပဲရှိပါတယ်။
Sabib ko tiyao te tai kai bi tu ko tu sa tibo song piya ke wari Tu ga aram ne tuya tarin saka ko lekhan yashi nai lei melo miyo lin bi ro Tu ne swe tue po juza ke wari Ma miyo lin mene aram ha thong te kani nuta la ke bi Apo ko te po juza wari Edi echi ma be Dr. Fick shong ni bi ro Sabib ka ta lai wari Aram ga tuya mo piya ko si man bi ro Tuya zwa ko piya ang ya yu ke wari Ma cha ki ma be Sabib ka tuya ya sa palin ko ting pai bi ro Ta ko ana ko po ya ang lo ke wari Edi na maro tu ga na suwe ko tu a ku ni bi ro Shitamya lu a lo ကိုနေနေဖို့စင့်ခေါ်လိုက်ပါရီအမမ်ကလည်းနိုင်ငံသားဝေကိုကူညီဖို့စီယုံလိုက်ပြီးအေဒီယမ်နဲ့ဂရမ်တို့ကနတ်ဆိုးရဲ့တိုက်ခိုက်ဖို့ကြိုးစားတာတွေ့ရပါရီနောက်ဆုံးမှာတော့အဒမ်ရောက်လာခဲ့ပါရီသူကနိုင်ငံသားကိုချက်ချင်းကယ်တင်ပြီးတော့ဆာဘစ်နဲ့တိုက်ပွဲဝင်ခဲ့ပါရီနောက်ဆုံးမှာတော့သူတို့နှစ်ယောက်အကြာကတိုက်ပွဲဖြစ်ပေါ်လာခဲ့ပါရီတချိန်မှာစတော့အဒမ်ဟာချောင်းပိတ်မိသွား
Arane hot menu ya type wega, Nangan Tawiko, Pioshun C Kapiro, Nasoma Sabine, Inta Kaisikan, Lumio Jabi Pibari, Aramko Akawe Bitune, Ocho to appear, Dorafu Sound Pipiro, Pianamekole, Bleb Adamlo, Pianle Bikabari, Sakaka Legina by Piso Takibari, Sakaya Critic Bidders in Ale Piaque Masano, Amanda Wallaha, Gundabga to Adra, Town Pilama Pipi, Aramka Gundama Usan Poko, Tami Tade, Tang Aramko Tri Pibari, Pajakima Subame Yala Bido Aramko, Throat Saka Piotin Delo, Pura Tuyabari.